န်းဆက်တွေမှာအလေးကျပေါက်တဲ့ကျူပင်တွေကိုအသုံးပြုပြီးတနင်္သာရီတိုင်းဒေသကြီးမြိတ်မြို့နယ်မှာတပြက်စီးပြုတ်လုတဲ့အလုပ်ယုံတွေအများအပြားရှိနေတာဖြစ်ပါတယ်။ကျူပင်တွေကိုကျေးရွာဒေသခံတွေကတနင်္သာရီချိုးယူပြီးမြိတ်မြို့ပေါ်ကတပြက်စီးအလုပ်ယုံတွေကိုတင်ဖို့ရောင်းချနေကြတာဖြစ်ပါတယ်။မြိတ်ဒေသကပြုတ်လုတဲ့တပြက်စီးလုပ်ငန်းတွေဟာဈေးကွက်အတွင်းရောင်းလိုအားကောင်းပေမဲ့လုပ်ငန်းလည်ပတ်ဖို့ကြွန့်ကျင်လုပ်သားရှားပါးတဲ့ပြဿနာတွေနဲ့ရင်ဆိုင်နေရပါတယ်။ဒါမှမဟုတ်သူတို့ကနေကြောင်းမှာဟုတ်ချင်းနဲ့ခေါ်နေရတာဒါမှမဟုတ်လက်သမလူအန်နေတဲ့နေစက်နှထန်ငေါရချာရလာလို့ပဲလက်သမလေးရှာရတော့ရှာအော်ရှာသူကဇက်မလေးရဆိုလုံးလုံးဆက်တွေ့ရအချိန်မှာအော်နေနေလို့ဖြစ်နေလူတရားလူအော်ခေါ်စားပဲ့တဲ့အချိန်တကယ်ကလုံးတက်လို့ပြီဆိုတော့တရေရှစ်ဆက်ခုဇက်ပြည့်နေမင်းစမိတ်မတရားသူလေးထလာတော့ရောပါတော့မတက်ခဲ့တော့လက်ရှော့ရပဲဗန်းတန်းပြီဆိုတော့တထက်နေမြထွက်တယ်ဒီနေ့ထောင်းကျူပင်ကနေတပြက်စီးတစ်ချောင်းဖြစ်ဖို့အဆင့်ဆင့်ပြုတ်လို့ရပြီကုံချောအဆင့်ထွက်ရှိလာတဲ့တပြက်စီးတစ်ချောင်းကို900ကျပ်နီးပါးနဲ့ပြည်ရင်းဖြန့်ချီပြီးပြည်ပနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံတွေကိုပါတင်ဖို့ရောင်းချနေရတာပါအခုတက်တဲ့နေတော့ဝယ်သမောမျောအိုဒီမျိုးတကြောကြောပါလို့ဝယ်သမောတွေပေါ့အဲ့တော့လောဝဲသမောလေးမျိုးဆိုတော့ဈေးရတိန်လောလေးအဲ့ဒါဆိုကာသမောလေးရကာသမောမျိုးလောအဲ့ဒါပြီးရဆိုခုကာသမောလေးမော်တော့တရေကို3000ကျော်3000ကျော်နေတရားကို3000ကျော်စီရငေါထားကောင်းလဲစီရဆေးထအထီကျော်အဲ့ဒီမြေမျိုးပေါ်မှာရှိတဲ့တပြက်စီးအလုံယုံတွေမှာအမျိုးသမီးအလုံသမားအများဆုံးလောက်ကိုင်းနေကြတာဖြစ်ပြီးအလုံယုံတယုံမှာအမျိုးသမီးအလုံသမား30ကနေ100အထိရှိပြီးတော့လုပ်ငန်းကျွမ်းကျင်မှုပေါ်မူတည်ပြီးတယောက်ကို3000ကနေ1000အထိရရှိနေကြတာပဲဖြစ်ပါတယ်ရှင်။